ဗုဒ္ဓနံဇီဝိတ္တသနတ္တကာကေနစီဟန္တရာယောကတုံတထာမေဟောတု အတိတံသေဗုဒ္ဓသာဘဂဝါတောအပတိဟတံညာနံ အနာဂတံသေဗုဒ္ဓသာဘဂဝါတောအပတိဟတံညာနံ ပိစ္ဆုပန္နံသေဗုဒ္ဓသာဘဂဝါတောအပတိဟတံညာနံ ဣမေတိဓမ္မေသမဏဂတသာဗုဒ္ဓသာဘဂဝါတော သဗ္ဗံကာယကမ္မညာနာပုဗ္ဗကမ္မညာနာနုပရိဝတံ သဗ္ဗံဝစီကမ္မညာနာပုဗ္ဗကမ္မညာနာနုပရိဝတံ သဗ္ဗံမနောကမ္မညာနာပုဗ္ဗကမ္မညာနာနုပရိဝတံ ဣမေစာယိဓမ္မေသမဏဂတသာဗုဒ္ဓသာဘဂဝါတော နတိစန္ဒသာဟာနိ နတိဓမ္မဒေသနာယဟာနိ နတိဝိရိယသာဟာနိ နတိဝိပဿနာယဟာနိ နတိသမာဓိသာဟာနိ နတိဝိမုဒ္ဓိယဟာနိ ဣမေဒောရသယိဓမ္မေသမဏဂတသာဗုဒ္ဓသာဘဂဝါတော နတိဒဝ နတိရဝ နတိအဗုဒ္ဓံ နတိဝေဂာယိတတံ နတိအာဗျာဝတ္တမနော နတိအပတိသင်္ကာနုပ္ပခာ ဣမေအတ္တရတ္တယိဓမ္မေသမဏဂတသာဗုဒ္ဓသာဘဂဝါတော နမောတတနံသမ္မာသမ္ဗုဒ္ဓနံ နတိတတဂရတ္တကာယဒုစရိတံ နတိတတဂရတ္တဝစီဒုစရိတံ နတိတတဂရတ္တမနောဒုစရိတံ နတိအတိတံသေဗုဒ္ဓသာဘဂဝါတောပတိဟတံညာနံ နတိအနာဂတံသေဗုဒ္ဓသာဘဂဝါတောပတိဟတံညာနံ နတိပိစ္ဆုပန္နံသေဗုဒ္ဓသာဘဂဝါတောပတိဟတံညာနံ နတိသဗ္ဗံကာယကမ္မညာနာပုဗ္ဗကမ္မညာနာနာနုပရိဝတံ နတိသဗ္ဗံဝစီကမ္မညာနာပုဗ္ဗကမ္မညာနာနာနုပရိဝတံ နတိသဗ္ဗံမနောကမ္မညာနာပုဗ္ဗကမ္မညာနာနာနုပရိဝတံ ဣမံဓာရဏံအမိတံအတမံသဗ္ဗတတနံတာနံလေနံ တံသာရဗျာပိတာနံအကံမာတိဇံ ဣမံအာနန္ဒဓာရဏပရိဒံ ဓာရိဝါရိပရိပု္ပ္ပစာဟိ တတကာယေဝိသံနာဂမေယဥဒကေနလက္ကေယ အေကိနာတေယနာနာဗျာဝိကောနာဧကာရကောနာတွိဟာရကောနာတိဟာရကောနာသတုဟာရကော နာဥမ္မတကံနာမူလကံမနုဿေယအမနုဿေယနဟိန္တကံ တံဒါရဏပရိဒေယထာကတမံဇာလောမာဇာလောဇာလိတေမာဇာလိတေ ပုဂ္ဂေမာပုဂ္ဂေသမ္ပတ္တိမာသမ္ပတ္တိဘုတင်္ဂမိတမင်္ဂလံ ဣမံကောပဏ္ဏန္တဒါရဏပရိဒံ တတသတ္တရေသမ္မာသမ္ဗုဒ္ဓါကောတိပါတိတံ ဝတ္တေအဝတ္တေဂန္ဓဝေအဂန္ဓဝေနောမေအနောမေသေဝေအသေဝေ ကာယေအကာယေဓာရဏိအဓာရဏိအိဉ္လိမိဉ္လိတိဉ္လိမိဉ္လိယောရုခေမာယောရုခေဘုတင်္ဂမိတမင်္ဂလံ ဣမံကောပဏ္ဏန္တဒါရဏပရိဒံ နဝနုတ္တိယသမ္မာသမ္ဗုဒ္ဓါကောတိပါတိတံ ဒိဋ္ဌိလာတန္တိလာမန္တိလာရောဂိလာခရလာဒုဗိလာ ဣတိနာသစ္စာဝဇေနသုတိမေဟောတုတပ္ပရံ ဓာရဏပရိဒံနိဋ္ဌိတံ ဓာရဏပရိဒံအရौच्चတာယနောရကတု ဓာရဏပရိဒံမင်္ဂလတာယနောရကတု ဓာရဏပရိဒံအန္တရာယဝိနောဒနတာယနောရကတု ဘုရားနံဘုရားရှင်တို့၏ဇီဝိတ္တသာအတ္တတော်ဤအန္တရာယောအန္တရေကိုကေနစီတစုံတယောက်သောသူသည်ကာတုံပြုခြင်းကနတ္တကယထာမတ္တကောင်းတကဲ့သို့တထာတုအတုမေငါဤအန္တရာယောအန္တရေကိုကေနစီတစုံတယောက်သောသူသည်ကာတုံပြုခြင်းကနတ္တကမတ္တကောင်းနေဟောတုဖြစ်ပါစေသတည်း ဘဂဝါတောဘုလိုကြောင့်ပါနေပြည့်စုံတော်မူသောဘုရားသာမြတ်စွာဘုရား၏ အတိတံသည်အတိတ်ဖို့၌အပရိယတံစိတ္တဆုပိတ်တွန့်လေခြင်းမရှိသောညာနံညံတော်၎င်းဘဂဝါတောဘုန်းတော်ကြောင့်ပါနေပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏အနာဂတံသည်အနာဂတ်ဖို့၌အပရိယတံစိတ္တဆုပိတ်တွန့်လေခြင်းမရှိသောညာနံညံတော်၎င်းဘဂဝါတောဘုန်းတော်ကြောင့်ပါနေပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏ ပိစ္ဆုပန္နံသည်ပိစ္ဆုပန်ဖို့၌အပရိယတံစိတ္တဆုပိတ်တွန့်လေခြင်းမရှိသောညာနံညံတော်၎င်း တိဟိ
ဒီသုံးပါးကုံသောဤမိတ္တမိဤဂုံကျေစုတော်တို့နှင့်သမဏဂရတ္တပြည့်စုံတော်မူသောဘဂဝါတို့ဘုံတော်ကြောင့်ပါနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားဤညာနာပုပ္ပင္ကမဉ္ဇံတော်လင်းရှိသောရှိသောကိုညာနာနုပရိဝတံဉ္ဇံတော်သို့အစဉ်လိုက်သောကိုတပံလုံးစုံသောကာယကမ္မံကာယကံ၎င်း ญาณปุพพังกมัญญันโตลิญศีทวาศีโตญาณานุปริวัฏฏัญญันโตตุอสินไลโตตัปปันลุงสงโตวสีกัมมังวสีกันละกองญาณปุพพังกมัญญันโตลิญศีทวาศีโตญาณานุปริวัฏฏัญญันโตตุอสินไลโตตัปปันลุงสงโตมโนกัมมังมโนกันละกองสัยเจ้าปะกงโตอิเมยตัมเมยอิกงเจสุโรโรเนตมนากระตตาปิสงโตมุโตโก ဘဂဝါတော်ဘုံတော်ကြောင့်ပါနေပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားစံတ္တသာစံတ္တတော်ဤဟာနိယုတ်လျောခြင်းသည်နတ္တိမရှိဓမ္မဒေသနာယတရားဟောခြင်းဤဝါတရားဟောခြင်း၌ဟာနိယုတ်လျောခြင်းသည်နတ္တိမရှိဝိရိယတဝိရိယတော်ဤဟာနိယုတ်လျောခြင်းသည်နတ္တိမရှိဝိပဿနာယဝိပဿနာဉာဏ်တော်ဤဟာနိယုတ်လျောခြင်းသည်နတ္တိမရှိ သမာဓိတသမာဓိတို့ဤဟာနိယုတ်လျောခြင်းသည်နတ္တိမရှိဝိမု ക്തി ယရတ္တဘောချမ်းသာဤဟာနိယုတ်လျောခြင်းသည်နတ္တိမရှိတဝရန္တာဤ၁၂ပါးကုန်သောဤမိတ္တမိဤကုန်ကျေစုတော်တို့နှင့်သမဏဂရတ္တပြည့်စုံတော်မူသောဘဂဝါတော်ဘုံတော်ကြောင့်ပါနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားတဝရယံမြူးခြင်းသည်နတ္တိမရှိရဝံအချွတ်အချွန်ပြောဆိုခြင်းသည်နတ္တိမရှိ အဘုဒံဉာဏ်တော်ဖြင့်မတွေ့ထရသောတရားသည်နတ္တိမရှိဝေဂာဤတတံဉာဏ်နှင့်မစင်ခြင်းမဲ့အစောတလင်းပြုမိသည်ဖြစ်သည်နတ္တိမရှိအဘိယဝတမနောကြောင်းကြမဲ့သောနှလုံးတော်သည်နတ္တိမရှိအပတိသင်္ကာနုပေကံအစင်ခြင်းကင်း၍ဥပေကရှိခြင်းသည်နတ္တိမရှိအတ္တရတ္တဤတစ္ဆေရှိမကုံသောဤမိတ္တမိဤကုံကျေစုတော်တို့နှင့်သမဏဂရတ္တပြည့်စုံတော်မူသော ဘဂဝါတော်ဘုံတော်ကြောင့်ပါနေပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားနမောရှိခိုးပါ၏တတနံခုနစုကုံသောတမ္မာတမ္ဗုဒ္ဓနံဝိပတိတိခေဝတ္တပုကကုတံကောနာကုံကတ္တပါကောရမအရိမတေယဖျားရှင်တို့အားနမောရှိခိုးပါ၏တထာဂတံသာဝိပတိစာရှိသောရှေးဘုရားတို့ကဲ့သို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားအား ကာယဒုစရိတံကိုပြင်းပြွာသောမကောင်းမှုကာယဒုစရိုက်သည်နတ္တိမရှိတထာဂရတံဝိပတ္တိအစရှိသောရှေးဘုရားတို့ကဲ့သို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားအားဝစီဒုစရိတံနှုတ်ပြင်းပြွာသောမကောင်းမှုဝစီဒုစရိုက်သည်နတ္တိမရှိတထာဂရတံဝိပတ္တိအစရှိသောရှေးဘုရားတို့ကဲ့သို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားအားမနောဒုစရိတံစိတ်ပြင်းပြွာသောမကောင်းမှုမနောဒုစရိုက်သည်နတ္တိမရှိ ဘဂဝါတော်ဘုံတော်ကြောင့်ပါနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားအတိတံသည်အတိတ်ဖို့၌ပတိယတံစေတသုဘိတ်တွင်လိုက်သောညာနံညာတော်သည်နတ္တိမရှိဘဂဝါတော်ဘုံတော်ကြောင့်ပါနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအား ပစ္စုပန်နံတိပစ္စုပန်ဖို့၌ပတိယတံစေတသုဘိတ်တွင်လိုက်သောညာနံညာတော်သည်နတ္တိမရှိဗုဒ္ဓသာမြတ်စွာဘုရားအသဗံလုံးစုံသောကာယကမ္မံကိုဖြင့်ပြွတ်သောအမှုသည်ညာနာပုပ္ပင္ကမဉ္ဇံတော်ရှိသောမရှိခြင်းသည်ညာနံညာတော်သို့နာနုပရိဝတ္တံအစင်မလိုက်ခြင်းသည်နတ္တိမရှိဗုဒ္ဓသာမြတ်စွာဘုရားအသဗံလုံးစုံသောဝစီကမ္မံ နှုတ်ပြပြသောမူသည်ညာနာပုပ္ပင္ကမဉ္ဇံတော်ရှိသောမရှိခြင်းသည်ညာနံညာတော်သို့နာနုပရိဝတ္တံအစင်မလိုက်ခြင်းသည်နတ္တိမရှိဗုဒ္ဓံသာမြတ်စွာဘုရားအသဗံလုံးစုံသောမနောကမ္မံစိတ်ပြင်ပြွတ်သောမူသည်ညာနာပုပ္ပင္ကမဉ္ဇံတော်ရှိသောမရှိခြင်းသည်ညာနံညာတော်သို့နာနုပရိဝတ္တံအစင်မလိုက်ခြင်းသည်နတ္တိမရှိဣမံဒါရဏံဤအဆောင်သည်အမိတံမနိုင်ရှင်အ အတမန်တုဖက်လဲမရှိတပတတနံတတဝခသိန်းတို့ဤတာနံမိကိုပုံအောင်ရဖြစ်၏လေနံလေလျောင်းရဖြစ်၏အာနန္ဒအာနန္ဒ
သသာပောပီတနသသာပေကိုကောကုသောသူရ။အကအထုမျာြစ်သောမာတေစကြီသောတကတေသောရှိသော။အမတနပိတ်အတာနာပိတောကို။တာရဟေဆောင်ထာလောဝာစေသင်ပေပေကြလော။ပီပုစာရစစမျာလော်တသာထောတာနာပိကိုဆောင်ထာချာပေစမေသောသူ၏။ ကာယေကိုနိုင်ဝိသံစိတ်သည်နာဂမယမကြရောက်ရ။ဥရကေယေနိုင်နာလကိယမညိတမနေမောယ။အဂေမိတိနာတေယမလောင်ယ။နာနာဗယဝီကိုထူးထူးပြပြများစွာသောဘေးရန်တို့မတိမရောက်နိုင်ယ။နာဧကံဟာရကောတစုံတယောက်သောသူများတရေမကောင်းကြံခြင်းငါလည်းမတတ်နိုင်ယ။နာဒုယရကော နရမကောင်းကြံခြင်းငါလည်းမတတ်နိုင်ယ။နာတိဟာရကောသုံးရမကောင်းကြံခြင်းငါလည်းမတတ်နိုင်ယ။နာသတုဟာရကောလေးရမကောင်းကြံခြင်းငါလည်းမတတ်နိုင်ယ။နာဥမတကံယူသောပြန်လွင်သောအနာလည်းမဖြစ်နိုင်ယ။နာမုံလကံတွေးဝေးမိုင်မဲ့သောအနာလည်းမဖြစ်နိုင်ယ။မနုဿိလူတို့ဒီ၎င်းအမနုဿိ ဘလူတို့ဒီ၎င်းနာဟိန္ဒကမညင်းစေမပြည့်စီမနှိမ့်စေနိုင်ယ။တံဒါရဏပရိဒံထိုဒါရဏပရိဒောတိယထာကတမံအဘေနိဟူမူကဇာလောကဝါတသိန်းလောင်သောအခါထွက်သောနေခွနစီအရှင်စောနှင့်တူသောတကိုးရှင်သောအာနုဘောတိဟူသောဂုံရှိထားသောမာဇာလောနတ်တကြာနဂါကလုံးကုံပံပလူရခိုင်အစရှိသည်တို့ကိုတမြင့်နိုင်သော တန်ကွန်ရဲ့နေတူသောဘုံတကိုရှိန်သောအာနုဘောတိဟုသောဂုံလည်းရှိတတ်သောဒါရဏပရိတ်တော်သည်ဇာလိုက်တည်းရေမင်းမင်းခိုးသူမချစ်မနစ်လိုသောသူဟုဆိုသောယံသူအန္တရာပေါင့်ကိုလည်းဖယ်ရှားတားမြစ်နိုင်ရ၏။မဟာဇာလိုက်တည်းရောဂန္ဓရကတတ္ထန္ဓရကဒုဗ္ဗေကန္ဓရကဟုဆိုသောကတုံးမတို့မတိမရောက်နိုင်ယ။ ပုတ်ကေအမိဝန်တွင်၌ပဋိသန္ဓေနေတော်လေအကျင့်စွန်ခြင်းနာပင်ခြင်းယူသောပြန့်လွင်ခြင်းအနာမျိုးတို့မှလွတ်စေနိုင်ရ၏။ဘာဟာပုတ်ကေတိပင်းတောင်ကန်းချောက်တို့မှကြာတော်လဲမသေးနိုင်ရ။တံပတ်တေမယာသည်သောစီစဉ်ချမ်းသာယရဏဥစ္စာပေါင်းတို့ကိုလည်းရစေနိုင်ရ၏။မဟာတံပတ်တေရပြီသောစီစဉ်ချမ်းသာယရဏဥစ္စာပေါင်းတို့သည်လည်းကြီးကျယ်ပြန့်ပွားများနိုင်ရ၏။ ဘုဒ္ဓံမိဟုမှန်သောအပြင်တမင်ကလံအမိုက်ပြောင်း၍အလင်းရောက်ရာ၏အာနန္ဒချက်သံအာနန္ဒခောပနာစင်စစ်အကေမလွဲ့သဖြင့်အိမံဒါရဏပရိဒံဤဒါရဏပရိတော်ကိုတတ္တသတ္တိတမသမုဒ္ဒါကိုတိဟိ89ခုနှစ်ကလေးကုန်သောဘုရားရှင်တို့သည်ပါတိတံဟောတော်မူအပ်ပြီးဝတ္တေကောင်းသောအကျိုးနှင့်ရှင်ရာ၏အဝတ္တေမကောင်းသောအကျိုးနှင့်မရှင်ရာ ကံတဝေကောင်းသောတရားရသအနံမျိုးတို့ကိုဆောင်ရ၏။အာကံတဝေမကောင်းသောတရားရသအနံမျိုးကိုမဆောင်ရ။နောမီကောင်းသောနှလုံးကိုဆောင်ရ၏။အာနောမီမကောင်းသောနှလုံးကိုမဆောင်ရ။သေဝေသူတော်ကောင်းတို့နှင့်ပေါင်းပေါ်ရှင်တွဲမိဝဲရ၏။အာသေဝေသူတော်မဟုတ်သူယုတ်တို့နှင့်ပေါင်းပေါ်ရှင်တွဲမမိဝဲရ။ကာယေကောင်းသောကိုယ်ကိုဖြစ်စေရ၏။အာကာယေမကောင်းသောကိုယ်ကိုမဖြစ်စေရ။ ဒါရဏီကောင်းသောအမှုကုသိုလ်ကိုပြုဆောင်ရ၏။အာဒါရဏီမကောင်းသောအမှုအကုသိုလ်ကိုမပြုဆောင်ရ။အိလီကောင်းသောအိမ်မက်ကိုမြင်မက်ရ၏။မိန်လီမကောင်းသောအိမ်မက်ကိုမမြင်မက်ရ။တိန်လီကောင်းသောတိတ်နမိတ်ကိုမြင်ရ၏။မိန်လီမကောင်းသောတိတ်နမိတ်ကိုမမြင်ရ။ယောရုကေသေးပြီသောသစ်ပင်တို့ကိုရှင်စေရ၏။မဟာယောရုကေရှင်ပြီသောသစ်ပင်တို့ကိုလည်းအကိုင်းအကဲ့အရွက်လက်နှင့်ပြည့်စုံစေရ၏။ ဘုဒ္ဓံမိဟုတ်မှန်သောအပြင်ဓမေင်္ဂလံအမိုက်ပြောင်း၏အလင်းရောက်ရာ၏။အာနန္ဒချစ္စအာနန္ဒခောပနာစင်စစ်ဧကေမလွဲ့သဖြင့်အိမံဒါရဏပရိဒံဤဒါရဏပရိတော်ကိုနဝနုတိယသမ္မသမုဒ္ဓါကိုတိဟိ96ခုသောဘုရားရှင်တို့သည်ပါတိတံဟောတော်မူအပ်ပြီး ဒိဋ္ဌိလံမကောင်းသဖြင့်ကြံသောသူတို့၏အကြံစီကိုလည်းသိမြင်နိုင်ရ၏။ဒံဒီလံဒါလံလက်နှင့်လေးမြာမိပေါင်းအမြောက်စားရှိသောဘေးတို့သည်လည်းမတိမရောက်နိုင်ရ။
Mandila Mandaya Gada in Aindo Dila Temya Naya I. Rogila Yoga Aniam Yurugule Bebyo Naya I. Krala Jianan Kemado Anayoga Myodule Matimeyao Naya. Tubila Jute Tanji Jin Kapi Twin Long Pindaga. Let out to go let Lucy Naya I. It is not this, with it not either, man, though this is a guardian. Tabara a kaka de minga de te a wato magan. The Ajakin say come when Jared then the Rosia Boundo are. The teacher and the hotu sends him at the chipazi that he. Darana Braden, Darana Braden yeti. Anoja daya yoga gishi jama jinjunga. Mingala daya kongi mingala biavia rupchila zinjunga. Andaraya we know the nadaya dreba ania atue tueru meni tue au. Ania udumiago baby au chinjunga. No amagan. Darana paridogo yusuna yujadi chino doni dagua. Nene yaya naini danja gondho tiya chikin turo zin bidazu apangdu a rakadu ninya madwe saunshya wubazi tati tadu tadu tadu